ခုဘက်ပြောပြဖို့ရွေးချယ်ထားတဲ့အကြောင်းအရာတွေကတော့တရုတ်မြန်မာပူးတွဲလုံခြုံရေးအဖွဲ့ဖွဲ့စည်းမဲ့ကိစ္စနဲ့ပတ်သက်ပြီးဝေဖန်ဆုံးသတ်ချက်ရခိုင်ပြည်နယ်မှာအာရခတ်တပ်တော်ရဲ့စစ်အုံဘွဲနဲ့ပြည်သူလူထုပေးဆက်နေရတဲ့အခြေအနေစတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်အဲဒီမှာပထမဦးစွာပြောပြလိုတဲ့အကြောင်းအရာကတော့ China Myanmar to establish joint security company report said တရုတ်မြန်မာပူးတွဲလုံခြုံရေးအဖွဲ့ဖွဲ့မယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးတော့Sebastian Stringer ရဲ့သုံးသပ်ချက်ပဲဖြစ်ပါတယ်။ The diplomat မှာရေးသားထားဖြစ်ပါခင်ဗျာ။မြန်မာနိုင်ငံမှာရှိတဲ့တရုတ်စီမံကိန်းတွေတရုတ်နိုင်ငံသားတွေလုံခြုံမှုရှိစေဖို့အတွက်ပူးပေါင်းလုံခြုံရေးအဖွဲ့တစ်ခုကိုဖွဲ့စည်းဖို့တရုတ်ကစစ်ကောင်စီကိုအဆိုပြုပြီးဒီအတွက်သဘောတူညီမှုစာချုပ် MOU ရေးဆွဲဖို့စီစဉ်နေကြတယ်။စစ်ကောင်စီဘက်ကဒုက္ကဝေးဝန်ကြီးဘိုဂျိုဆူရင်နဲ့ဒူရဲချုပ်ပါဝင်ကော်မတီဖွဲ့ဝင်တွေကဒီဟာကိုလှုပ်ဆောင်နေကြတယ်။ဒီ Joint Security Company လို့ခေါ်တဲ့ပူးတွဲလုံခြုံရေးအဖွဲ့ဖွဲ့ပြီးရင်တော့ဒါဟာလက်နက်နဲ့တခြားအထူးအရေးကြီးတဲ့စစ်ပစ္စည်းတွေတင်သွင်းရေးကိစ္စကိုလည်းပဲကင်တွယ်လာလိမ့်မယ်ဖြစ်တယ်လို့ဆိုပါတယ်။တကယ်တော့2021ဆီယနာသိမ့်ပြီးကြတဲ့ကဒေယုခာမြန်မာနိုင်ငံတွင်းမှာရှိတဲ့သူတွေရင်းနှီးမြှုပ်နှံမှုတွေနဲ့အခြေခံအဆောက်အဦတည်ဆောက်ရေးကိစ္စတွေအတွက်ရည်တည်မေးဖြစ်လာခဲ့တယ်။ဆန္ဒပြလူအုပ်ကြီးကဒေယုစေုံတွေကိုမိရှုဖြစ်စီတော့ဒီဆိုရင်စီကပုံမှုမြင်မာလာတဲ့ကံမကောင်းခြင်းတော့တရုတ်ရဲ့စီမံကိန်းကြီးအများအပြားဟာလည်းပဋိပက္ခဇုံထဲမှာရှိနေပြီးတော်လိုင်းအင်အားစုတွေလက်ထက်ကိုကြားရောက်ကုန်တဲ့ဂျလိုက်တလာတဲ့အတွင်းမှာပဲတရုတ်လုပေးထားတဲ့မန်လေကအယ်ဖာဘီလမြေစက်ယုံမြင်းညာကနီကယ်သန့်စင်ရေးစက်ယုံတွေကို PDF တွေကစိမ့်ပိုက်ခဲ့တယ်ဒီလိုတရုတ်စီးပွားရေးနဲ့တရုတ်နိုင်ငံသားတွေအကာအကွယ်ပေးဖို့တရုတ်နိုင်ငံသားရဲ့ဝန်ကြီးမြန်မာပြည်ကိုလာတော့ရောဘုဒ္ဓမူကြီးမြောင်းလိုင်းတရုတ်ပြည်သွားတော်တရုတ်ဝန်ကြီးချုပ်နဲ့တွေ့ဆုံတဲ့အခါမှာပါတရုတ်ဘက်ကအလေးအနက်ပြောကြားခဲ့တယ်လို့ဆိုပါတယ်အခုပူးတွဲလုံခြုံရေးအဖွဲ့ဖွဲ့စည်းမဲ့ကိစ္စဘယ်တော့အကောင့်ထဲပေါ်လာမယ်ဆိုတာမသိရသေးပေမဲ့ဒါဟာတရုတ်ရဲ့မူဝါဒပြောင်းပြီးစစ်ကောင်စီကိုတိုက်ရိုက်ထောက်ခံဖို့နဲ့ကြက်ကန်ပေးဖို့လိုလာတာဖြစ်တယ်ပြီးခဲ့တဲ့6လအတွင်းစစ်ကောင်စီကအဖက်ဆင်များအောင်ရှုံနှိမ်ယူရင်းလာခဲ့တယ်ဒီအချိန်မှာတရုတ်ကစံတမန်ရေးထိပ်တွေ့မှုတွေတွန်းမြင့်လှုပ်ဆောင်ပြီးရွေးကောက်ပွဲကိစ္စကိုအပြင်းထန်ထောက်ခံလာခဲ့တာဖြစ်တယ်။ဒါဟာတကယ်လို့စစ်ကောင်စီပြိုလဲသွားရင်တရုတ်အကျိုးစီးပွားနဲ့မဟာဗျူဟာကြီးမှန်ချက်အတွက်များစွာထိခိုက်နစ်နာနိုင်တယ်လို့ဆိုရင်ပြီးလုပ်နေတာဖြစ်တယ်။ဘေယုတ်ဘိုဟိုပြုဒေသတွင်းစီးပွားရေးမှာမြန်မာကိုထက်သွင်းဖို့အနောက်ဥစုဩဇာလွှမ်းမိုးမှုကိုဟန့်တားဖို့ယူနန်ကနေအိန္ဒိယသမုဒ္ဒရာအထိတရုတ်မြန်မာစီးပွားရေးဇင်းညံတိဆောက်ရေးကိစ္စကိုထိခိုက်မှာစိုးရိုးလဲဖြစ်တယ်။ဒီအတွက်အဓိကတရုတ်အားထားတာကစစ်ကောင်စီသာဖြစ်တယ်။ခိုင်နာတဆင်ဆလုထားတဲ့ရေနံနဲ့သဘာဝတံတွေပိုင်လိုက်တာဆိုရင်တိုက်ခိုက်ဖြည့်ဆည်းခိုင်ရနိုင်ွယ်အစီအစုံပြတ်မှတ်ဖြစ်နေတယ်။တရုတ်နိုင်ငံသားရဲ့ဝန်ကြီးလာရုံကလည်းဒီကိစ္စကိုအဓိကထားပြီးစွန့်ညောင်းကြောကြခဲ့တယ်။အတိုက်ခံဖြစ်တဲ့ NUG အစိုးရကတော့တရုတ်ရဲ့ယင်းနှိမ့်မြုံနာမှုတွေကိုအကာအကွယ်ပေးဖို့အချိန်ချင်းကတိပြုခဲ့ပေမဲ့ NUG အပေါ်အမေရိကန်ပါဝင်အနောက်အစုတွေဩဇာမတင်ဘူးလို့တရုတ်ကမြင်တယ်ဒါကြောင့်စစ်ကောင်စီကလည်းနှစ်စားတိုးထောက်ခံအပ်ပေးလာတာဖြစ်တယ်။တကယ်တော့တရုတ်ကောင်ဆောင်တွေဟာမိဖက်နိုင်ငံတွေရဲ့ပြည်တွင်းရေးဝင်မဆွဲဖူးလို့ပြောရတာအင်တာနှစ်ချိုက်ကြပေမဲ့ဒါဟာသူတို့အသာစီးရနေတဲ့အပေါ်မှာသာမူတည်နေတယ်။အခုမြန်မာနိုင်ငံမှာတရုတ်လုံခြုံရေးဝန်ထမ်းတွေဖြန့်ချလာမယ်ဆိုရင်တော့ဒါဟာစစ်ကောင်စီသဘောတူညီရာလုပ်တာဖြစ်သည့်တိုင်အောင်သူတို့ပြောနေတဲ့ဝင်မဆွဲရေးမူနဲ့မကိုက်ညီတော့ဘူးလို့ဆုံးဖြတ်ခြင်းSebastian Stringer ကသုံးသပ်ရတာဖြစ်ပါခင်ဗျာခုဆက်လက်ပြောပြမယ့်အကြောင်းအရာကတော့ The Strangulation of Myanmar Ravaged Rakhine State ရစဖြစီခံရတဲ့ရခိုင်ပြည်နယ်ရဲ့မွန်းကျပ်မှုဆိုတဲ့ခေါင်းစဉ်နဲ့ David Scott Media ဆင်ရဲ့သုံးသပ်ချက်ပဲဖြစ်ပါတယ် asiatimes.com မှာဖတ်ရတော့ခင်ဗျာအရခတ်တတော်ဟာမြန်မာစစ်တပ်ပေါ်မကြုံစဘူးကြီးမားတဲ့အငွဲတွေရရှိနေတယ်ဒါပေမဲ့အင်မတန်ကြီးမားတဲ့လူမှုဒုက္ခတွေနဲ့ပေးဆက်နေရတယ်လို့ရည်သားထားဖြစ်ပါတယ်။အေဟာလောလောဆယ်မှာမြန်မာစစ်တပ်ရဲ့အနောက်ပိုင်းနယ်စစ်ထနာချုပ်တီစီရအမ်မျိုးကိုဝိုင်းထားပြီးမောင်တော်မတ်မှာလည်းစစ်ကောင်စီရဲ့နောက်ဆုံးခြေကုပ်စခန်းကိုအပြင်းထန်တိုက်ခိုက်နေတယ်။မြို့နယ်ပေါင်း30ကျော်ကိုသိမ်းပိုက်ထားပြီးပြည်နယ်မြို့တော်စစ်တွေကိုလည်းဝိုင်းဝန်းပိတ်ဆို့ထားတယ်လူစုကင်းမဲ့တဲ့မြို့ဖြစ်နေတယ်။ဒါတွေအလုံးခြုံပြောရမယ်ဆိုရင်မြန်မာနိုင်ငံရဲ့လက်နက်ကင်ပဋိပက္ခသမိုင်းမှာအစင်းလားမရှိခဲ့ဘူးတဲ့သဘုံတို့ရဲ့အောင်မြင်မှုရရှိထားတာဖြစ်တယ်။ဒါပေမဲ့ပြည်သူလူထုရဲ့ပိဆက်နေရမှုကတော့တက္ကမန်လီလီပဲကျိုးဆက်တွေကိုနောင်လာတဲ့နှစ်တွေအထိခံစားကြရလိမ့်မယ်လို့ဆောင်းမရှင်ကဆိုထားပါဗျာ။
ယခိုင်နဲ့ရိုဟင်ဂျာမွတ်စလင်တို့အပြင်မြို့တိုင်းနဲ့ဟိန္ဒူစားတဲ့လူငယ်စုတွေလည်းအိုးအင်ဆွန်ထွက်ပြေးအတိဒုက္ခရောက်နေရတယ်။ဒါပေမဲ့သူတို့ကိုဒီတိုင်းပစ်ထားရတာများတယ်။တမ်းမြင့်ချက်တွေကြောင့်နိုင်ငံတကာစာနာမှုအဖွဲ့တွေကလည်းအရေးပေါ်လိုအပ်တဲ့စာနာရိက္ခာနဲ့ဆေးဝါးပစ္စည်းတွေရောက်အောင်မပို့နိုင်ဘူး။2023ဆိုင်ကလုန်းမိုခါဒန်ခံခဲ့ရတဲ့အိုးအင်ဆွန်တွေကချီနီယာပိုဆူရဲဆိုပြီးအပြည့်အစည်စီရင်ကိုကုလသမဂ္ဂရဲ့ထောက်ထားနဲ့ဖော်ပြထားပါတယ်။ဒီမုန်တိုင်းသင်းနယ်မြေတွေဟာအေးအေးသင်းပိုက်နယ်မြေတွေဖြစ်တဲ့အတွက်စစ်ကောင်စီကအရသာတွေကိုတန်ခတ်တဲ့အနေနဲ့လေကြောင်းရေကြောင်းကဘုံကျဲတိုက်ခိုက်နေတော့လူတွေထွက်ပြေးတင်းချောင်စီးပွားရေးလုပ်ငန်းတွေလည်းအဟန့်အတားဖြစ်ကုန်တယ်။ UNDP ကဆိုရင်ရခိုင်ပြည်နယ်မှာအငတ်ပေးကြီးဆိုက်ရောက်နိုင်တဲ့လူပေါင်း20,000ကျော်အစာရေစာပြတ်လတ်မှုနဲ့ကြုံရပွဲရှိတယ်။2025အရောက်မှာရခိုင်ဒေသတွင်လိုအပ်တဲ့စစ်နေခါနှစ်ဆယ်ခန့်နှုန်းကိုပဲထုတ်လုပ်နိုင်တော့မယ်လို့ခမန်းသတိပေးကြောင်းဖော်ပြထားပါတယ်။မျိုးစဘာဓာတ်မြေဩဇာမရှိတာနဲ့ရာသီဥတုဆူရမှုတို့အပြင်အိုးအင်စွန်ထွက်ပြေးရသူတွေကစိုက်ပျိုးရေးလုပ်ငန်းကိုမလုပ်နိုင်တော့ဘူးလို့ဆိုပါတယ်။စီးရီးပဋိပက္ခတွေကြောင့် AAULA ဟာကာကွယ်ရေးနဲ့အထောက်ပံ့ဖြန့်ဖြူးရေးတို့အတွက်တာဝန်တွေပိုပြီးနေတယ်။ရိုဟင်ဂျာတွေအပါအဝင်မတူကွဲပြားတဲ့လူမှုစာရေးဝန်အတွက်အထူးရေးထူထောင်ပြီးတည်ဝင်ဖြစ်ဖို့အားထုတ်နေတယ်။ဒါပေမဲ့အေးရင်ဆိုင်နေရတဲ့ပဋိပက္ခတွေဟာအရေးဆိုနေအစားရုကမြန်မာစစ်တပ်နဲ့ပူးပေါင်းနေတဲ့အတွက်လဲပုံမှုဆိုးရပြင်းထန်နေတယ်။မောင်တော်မြောက်ပိုင်းမြေစခန်းတွေကိုရိုဟင်ဂျာစစ်သွေးကြွတွေအကြိမ်ပေါင်းများစွာတိုက်ခိုက်ခဲ့တယ်။သူတို့ဟာကော့ခ်ဆက်ဗဇာနဲ့ဘူးစီတော်ကဒုက္ခသည်စခန်းတွေအားလူတွေကိုဆောင်းပြီးတိုက်ခိုက်နေတယ်။မြန်မာစစ်တပ်ဘက်ကလည်းအောင်နိုင်ရှိတဲ့ရိုဟင်ဂျာတွေသူတို့ဆန္ဒအလျောက်ပါဝင်လာတာရှိတယ်လို့အတင်းအကျပ်စုဆောင်းပြီးတိုက်ခိုက်နေတယ်လည်းရှိနေတယ်။တစ်ချိန်တည်းမှာပဲအိန္ဒိယဘက်ကလာတဲ့အထောက်ပံ့တွေလည်းအကန့်အသတ်ခံနေရတယ်။ AA ပလဝသင်းပိုက်တာကိုမကျေနပ်တဲ့ Central Young Life Association လို့ခေါ်တဲ့ချင်းလူမျိုးစုအဖွဲ့အစည်းတစ်ခုကကြက်ဖြတ်ပိတ်ပင်ထားတာဖြစ်တယ်လို့ဆိုပါတယ်။ဒီခိုင်မီတန်ကငါဘေးပြဿနာဆောင်လွှဲနိုင်ရေးဟာအရေးကြီးတဲ့ဦးစားပေးကိစ္စဖြစ်ရလိမ့်မယ်။မြန်မာတိုင်းနိုင်ငံလုံးစာနာမှုကူညီလိုအပ်နေတဲ့လူပေါင်း18သန်းကိုလည်းတကယ်မကူညီနိုင်ကြဘူး။ရိုဟင်ဂျာပြဿနာကြောင့်လူစုစည်းသွင်းခံထားရတဲ့ရခိုင်လူမှုအစိုင်းဝန်အပေါ်နိုင်ငံတကာချင့်ကပ်မှုအမြင်ကိုပြန်လည်ဆုံးသတ်ဖို့လိုအပ်တယ်။ဝေပြမှုတွေရှိနေတဲ့ရခိုင်ကလူမှုအစိုင်းဝန်တွေအကြား social cohesion လူမှုရေးသဟဇာတာဖြစ်စေမဲ့အစီအစဉ်တွေကိုစဉ်းစားလှုပ်ဆောင်ဖို့လိုအပ်တယ်။2017ကစပြီးဒေါ်လာ3000ချီသုံးဆွဲခဲ့တာလဲဘာမှအရာမရောက်ဘူး။ရန်ကုန်မှာရှိတဲ့ကုလသမဂ္ဂအဖွဲ့အစည်းကလည်းစာနာမှုအကူအညီအတွက်ဒါမှမဟုတ်ညဉ့်ညံရေးအတွက်မထီရောက်ဘူး။ကုလသမဂ္ဂအထူးသံတမန်ဂျူလီယာဘစ်ရှော့နေပြည်တော်တိတ်ဆိတ်သွားပြီးစစ်ကောင်စီအကြီးအကဲတွေနဲ့တွေ့ဆုံခဲ့ပေမဲ့အကူအညီကိစ္စရှေ့မတိုးနိုင်ဘူး။တကယ်တော့ဒီစာနာမှုပြဿနာဖြစ်ရှင်ရဲ့အဓိကလမ်းကြောင်းဟာအေးခေါင်းဆောင်ပိုင်းနဲ့ထိတွေ့ဆက်ဆံရေးပဲဖြစ်တယ်။ဘင်္ဂလားဒေ့ရှ်အိန္ဒိယတို့နဲ့အတူနိုင်ငံတကာရဲ့ဦးစီးဥဆောင်မှုနဲ့ရခိုင်အာဏာပိုင်တွေကတဆင့်ကူညီရမယ်။စာနာမှုဆိုင်ရာကဆူကြီးကိုမဖြစ်ရှင်းနိုင်ကြဘူးဆိုရင်တော့ရခိုင်ပြည်နယ်ကလူမှုအစိုင်းဝန်တွေစေချေပြည့်ပြုံမှုတွေဖြစ်လာလိမ့်မယ်။အဲ့ခါကြာရင်တော့အလုံးအပြစ်တင်ခံရလိမ့်မယ်လို့ထောက်မရှင်ဒေးဗစ်မေဇီယာစင်ကသုံးသပ်ရေးသားထားပါရခင်ဗျာ။ Good bye အတွက်ကတော့လောက်ပဲဖြစ်ပါတယ်။နောက်တစ်ပတ်မှာဘယ်လိုများသုံးသပ်လာကြအောင်လဲဆိုတာကိုစောင့်မျှော်လိုက်ကြပါစေခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။